အားလုံးပဲမင်္ဂလာပါနော်ဒီဟာကလေမောရအောင်ပါခေါ်တာဆက်လိုက်မီအသင်းဆက်လိုက်မီအဲ့ဆက်လိုက်မီကချာချင်း IC လစ်တာချာချင်း IC လစ်တဲ့ဟာIC ဖြုတ်ပြီးတော့အပြင်အသွင်းစနစ်နဲ့ပေါင်းပြီးတော့ဒီကတ်နဲ့ပြန်သုံးဒါလေးဖြုတ်အောင်နော်သူ့ charging IC ကတဲ့နော် charging IC ကခြေနေမကောင်းတော့အဲ့တော့ဖြုတ်လိုက်တယ်ဒီ IC ကလည်းမျိုးတူပါမရှိတော့အဲ့ charging IC ရှိနေတော့ဆိုရင်ဒီမီးတွေကနော် short ကျနေတော့မီးရထုံးလို့ရတယ်မီးတွေကလူတက်နေ charging သုံးလို့မရအဲ့တော့ဒီမှာဒီ line ကကောင်းသွားပြီနော်ကောင်းသွားတော့အဲ့တော့ charging ဘိုင်းမှာအစားထိုးလိုက်တော့ဒါဆိုခေါ်သွားဒါဆိုခွတ်သွားပြီနော်ဒီကောင်တွေကိုပြန်တက်တဲ့အခါမျိုးမှာလေဒီလိုလုံးသီးမတက်နဲ့နော်အဲ့လိုတက်လို့ရှိလို့ရှိရင်ဒီကောင်တွေကနေသွားပြီးထောက်တတ်တယ်ဒီဟာတွေကိုထောက်လို့ရှိရင်အဲ့လောင်းကုန်ဒီပဲတယ်လေသုံးထားတဲ့ဓာတ်ခဲတွေကိုဒါပဲတယ်လေသုံးထားတဲ့ဟာဘိုးအရန်ပြင်းတာနော် ampere တအားပါတယ်အဲ့ဒါလေး view site 3.7 တို့ 4.2 ကိုဆိုပြီးသွား short မတော်နဲ့ဓာတ်ခဲတွေကဒီလိုပဲတယ်လေပေါင်းလာပြီဆိုရင်ကျိုးတွေပါဒီလိုကျိုးသေးတွေပါဆိုအေးပျော်ထွက်သွားတာအရန်အန်တီရရှိတယ်နော်ဒါတော့ဒါ user မှာပါလာတဲ့သူ့တက်ခဲနေပဲကျွန်တော်ပြန်သုံးထားတာပေါ့နော်သူ့တက်ခဲနေပဲအဲ့တော့ဟိုကပါထည့်မလဲဆိုတော့ဒါတိုက်စီချာဂျာနဲ့ခေါင်းနဲ့ထည့်လိုက်ရင်ပြီးသွားပြီဒီမှာမီနီမီစိန်ပေါ့နော်လောလောဆယ်အလွယ်ပြင်လိုက်တဲ့ဟာအရေးကြီးတယ်နော်ဒီကောင်ကကျွန်တော်ဒါနဲ့ပြန်ထုတ်အောင်ထုတ်ပြီးတော့ဟိုကနေလောက်အောင်ဒီကန်နဲ့ပြန်ပေးရမယ်ကဘာလဲထထအုပ်ထားမှာကောင်းမှာနော်ငါမအန်ဒီရဲ့ကင်းမှာဟိုမီဒီဆိုပြီးမှလည်းအထင်မသေးနဲ့အန်ဒီရဲ့များတယ်အသွင်းမီဒီဆိုပြီးမှသူ့ညာနဲ့သူ့ကလို့တုံးမှာကြိုက်မှာအသွင်းဘာဖြစ်သွားလဲလုံးလုံးချုံချုံဖြစ်သွားပြီနော်မတပတ်တိတ်ကတ်မှာနော်နဲ့ပေါင်းမယ်နော်ဒီလမ်းကြောင်းပေါင်းလိုက်အောင်ခြားချင်းလိုင်းထည့်မယ်နော်အဲဒီမှာနော်တိုက်စီခြားကြရဲအပေါင်းအနှုတ်ပေါ့နော်အဲ့ဒါကိုခဲဆော်ဒီမှာအောက်ပေါ့နော်အပေါင်းနှုတ်ကဘက်ထရီနဲ့တက်မယ်နော်ဘက်ထရီရဲ့ဒီကမီးကတ်နဲ့လည်းအကုန်ပေါင်းတက်လိုက်ရရတယ်အသွင်းကတ်ကဘက်ထရီအသွင်းကတ်အပေါင်းနော်ဘက်ထရီအပေါင်းနော်မီးခလုတ်အပေါင်းတွဲမယ်နော်မီးခလုတ်အနှုတ်နော်မီးခလုတ်အနှုတ်အဲ့လိုတွဲမယ်နော်ညောင်းတော့တိတ်ပတ်မှာရအောင်သုံးခုတွဲရမယ်နော်ဒီမှာအပေါင်းရအပေါင်းဒီနေ့တိတ်ပတ်သွားပြီနော်တိတ်ပတ်သွားဇလန်းတော့ပြီးသွားပြီအားတော့ပြီးပြီဒါဆိုပြီးပါပြီနော်ခကြံသွားတာဘယ်ရောက်သွားလဲဆိုတော့ပြီးပါခကြံသွားတာဒီရောက်လာပြီနော်ဒီနာခကြံကကလေးဒီနာမှာထည့်ဒီဘက်မှာထည့်မီးစိမ်းမီးပြာလေးပေါက်ဖောက်ပေါ်မဖောက်တော့ဘူးဒီကဖောက်ပြီးမြင်းနေရအနီကနေပြာသွားလိမ့်မယ်ဆိုရပါတယ်နော်ဆိုပြီးပါတယ်
မီးရင်ဆိုရင်နော်ဘူးတရကြည့်အောင်တင်ပေးတာနဲ့လက်ဝင်တယ်လောက်ကထိခိုက်မခံစားခဲ့တယ်မီးရင်ဆိုရင်ကပြီးပါနော်ဒီဘက်မှာမီးအနီလေးပြင်ပြသွားလိမ့်မယ်ဟိုတန်တက်လို့ရတယ်နော်ကဲအားလုံးကျေးဇူးတင်ပါတယ်နော်ဘူးတရလိုက်ကြည့်ပေါ့ကြည့်လို့ရပါတယ်အပြင်းပြေပေါ့နော်လိုက်ကြည့်ပေါ့ဒါနောက်ကဆိုတော့ပြန်ကတ်ပေးရအားလုံးကျေးဇူးပါနော်ကျွန်တော်ကိုတရားစီ3အောင်ချိန်စံမှာနောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော်